အားလုံးမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်တဲ့အားလုံးလည်းမင်္ဂလာပါဒါဖီအားရဲ့ဇက်စတိုက်များနေတဲ့ Manchester United အသင်းရဲ့နီးပြား Eric Ten Hag ကဒါ United အသင်းကနေထုတ်ပယ်ခံရနိုင်ပွဲရှိတဲ့အကြောင်း British Media တွေကတောက်လျှောက်သုံးသပ်နေကြတယ်ဆိုတော့ကျွန်တော်တို့ United ကဒီစနေနေ့အစောဆုံးမှာ Fulham ကိုဝေးခွင်းခံရမယ်ပြီးတာနဲ့ကျွန်တော်တို့ပြီးရင် Champion League ကို Copenhagen နဲ့ဝေးခွင်းခံရမယ်တကယ်လို့များအဲ့ဒီပွဲတွေမှာသာရလက်ဆိုးခဲ့ရင်Man United ဘုတ်ဖွဲ့ကဖြစ်ဖြစ် Man United တောင်းရှိသူတွေကဒီ Eric Ten Hag နေရာမှာအစားထိုးဖို့အတွက်နီးပြတစ်ကိုရှာဖွေနိုင်ပွဲရှိပြီးတော့ဒါ Netherlands လူမျိုးနီးပြတယောက်ကိုလည်းနီးပြကိုယာဒူကထုတ်ပယ်နိုင်ပွဲရှိတယ်ဆိုပြီးတော့ဒါ Daily Express မှာသုံးသပ်ထားတယ်ဆိုတော့အခု United ကစနေနေ့မှာ Fulham နဲ့ကံမယ်ပြီးရင် Copenhagen ကံမယ်ပြီးတာနဲ့ November ထဲမှာကျွန်တော်တို့ Luton Town ကိုကံပြီးတာနဲ့ဒါအိုက်ကြတာနဲ့ November Luton Town ပြီးတာနဲ့ International Break လာပြီဆိုတော့ဒါလာမယ့်အဝေးကွေးပွဲစဉ်နှစ်ပွဲဟာ United တို့ရော Eric Ten Hag ရဲ့ကံကြမ္မာအတွက်ပါတကယ်ကို crucial ပို့လေအရေးကြီးဆုံးအခြေအနေရောက်နေတယ်တကယ်လို့အဲ့ပွဲနှစ်ပွဲကိုချီချော်သွားခဲ့ရင် Champion League မှာအထူးသဖြင့် Premier League ရောက်ထားပါတော့ခီးရှည်ဖြစ်တဲ့အတွက်ကြောင့်အချိန်မြွေ Top 4ဝင်နိုင်တဲ့ chance ရှိတယ်ဒါအခွင့်အရေးရှိပေမဲ့ဒါ Champion League က Copenhagen ကိုသာရလက်ဆိုးခဲ့ရင်ဒါတို့အနေနဲ့၄ပွဲပြီးမှသုံးမှာပဲဖြစ်ဖြစ်လေးမှာပဲဖြစ်ဖြစ်ရခဲ့ရင်အခြေအနေတော်တော်လေးဆိုးသွားနိုင်တယ်အဲ့အတွက်ကြောင့် Manchester United အသင်းကနီးပြအစားထိုးမဲ့သူရှာဖွေလဲရှိပြီးတာဂက်ထားနေတယ်ဆိုပြီးတော့ Times Sports မှာဖော်ပြထားတယ် Times မှာဖော်ပြချက်ရတော့လက်ရှိ Sporting Lisbon ရဲ့နီးပြ Ruben Amorim ပေါ့လေဒီနီးပြကတော့ဘယ်ထိတ်တန်းနီးပြဘယ်ထုတ်ခံရအဲ့အသင်းကြီးတွေအားလုံးအတွက်အမြဲလိုလိုတာဂက်ထားခြင်းပြတ်မှတ်ထားခြင်းခံရသူဖြစ်တယ် Sporting Lisbon ရဲ့နီးပြ Ruben Amorim ဖြစ်တယ်ဒီနီးပြဆိုရင်သူတို့ခေါ်ခဲ့ကြတဲ့ကသူတို့တခြားပြိုင်ပွဲအသင်းကခေါ်ခဲ့တဲ့ကအဲ့လိုစံချိန်တင်ရောချင်းဝင်ပေးပြီးတော့ခေါ်ခဲ့တာဆိုတော့သူ့ကိုဒါခေါ်ယူမယ်ဆိုရင်လဲရောချင်းဝင်စားချုပ်အများကြီးဖြတ်သိမ်းပြီးမှခေါ်ယူရမယ့်အခြေအနေမျိုးရှိတယ်နောက်တစ်ယောက်ကတော့နီးပြလက်မှတ်ဖြစ်နေတဲ့ Zinedine Zidane ပေါ့လေ Zidane ကလည်း Eric Ten Hag နေရာမှာအစားထိုးမဲ့သူဖြစ် Times Sports မှာဖော်ပြထားတယ် Zidane ကတော့ဒါ Premier League ကိုမလာချင်တဲ့အပြတ်နာရဲ့ Premier League နဲ့အခြေအနေရဲ့နောက်တစ်ခုကသူရဲ့မိသားစုအနေထားက Premier League ကိုဘာကြောင့်မရွေးချယ်လဲလို့သူအရင်တုန်းတည်းကသူ့ရဲ့ဆန္ဒကိုပုံမှန်လေးပြောထားတယ်နောက်တစ်ခုကအင်္ဂလိပ်ဘာသာရဲ့ပေါ့လေအင်္ဂလိပ်သာဘာသာစကားကိုသူကကောင်းကောင်းမမပြောနိုင်တာထက်သူနီးပြလုပ်တဲ့အခါမှာကစားမတွေကိုထိန်းချုပ်တဲ့အခါကစားမတွေကိုဒါကြီးကျက်တဲ့အခါကစားမတွေကိုနီးပြွာချမှတ်တဲ့အပိုင်းမှာအင်္ဂလိပ်သာသူကြွက်ကျင်တဲ့ဘာသာစကားမဟုတ်တဲ့အတွက်ကြောင့်လေဒါသူ့ရဲ့အလို့မှာအများကြီးအနောက်ရှက်ဖြစ်နိုင်တယ်တောင်းနေနိုင်တဲ့အတွက်ကြောင့်အင်္ဂလန် Premier League ကိုသူတိတ်မရွေးချယ်ဘူးဆိုတော့အဲ့ဒါကဇီဒန်ပေါ့လေအခုလောလောဆယ်မှာ Ruben Amorim ရဲ့ Zinedine Zidane ရဲ့သူတို့နှစ်ယောက်က Times Sports မှာဖော်ပြထားလေ Daily Express နဲ့ Daily Mirror မှာဖော်ပြချက်ရ Sergeant Radcliffe ကအသင်းရဲ့ပိုင်ရှင် Share ဝင်အချို့ဖြစ်လာခဲ့ရင်ဂလီဇာမိသားစုပိုင်ဆိုင်ထားတဲ့69ရာခိုင်နှုန်းတည်းက25ရာခိုင်နှုန်းကိုဝယ်ယူနိုင်ခဲ့ရင် Sergeant ကသူ့ရဲ့ Club ဖြစ်တဲ့ Nice ဆွဲအမြဲတမ်းကြိုးပမ်းနေတဲ့ဒါ Green Border ကိုလိုချင်တဲ့ဆိုတော့လည်းဖော်ပြထားတယ်ဆိုတော့ Green Border ကလည်း Manchester United အသင်းရဲ့နီးပြရထားတဲ့စီးတဲ့မှာပါတယ်ဆိုတော့ပေါ်တာကတော့အခုလောလောဆယ်မှာလေနာပိုလီအသင်းကတောင်းလျှောက်လိုက်နေတာရူဒီဂါစီယာကိုနာပိုလီကထုတ်ချင်တယ်ဒါပေမဲ့သူထုတ်ပယ်လို့ကြေညာပြီးပေါ့ကြေညာပြီးတည်နေတောင်းလျှောက်တက်လာပြီးခဲ့ကနေနာပိုလီရလက်ပြန်ကောင်းလာလို့အခုလောလောဆယ်မှာတော့ထိန်းထားတဲ့သဘောဖြစ်တယ်ဒါဒီလီယွန်တို့အက်စတွန်ဗီလာတို့လက်စစီတီအပါဝင်နောက်ပြစ်သစ်ကလပ်နီးဆိုရင်ဆာဂျင်တို့ကသူ့ကိုကန်လန်ခဲ့တာအဲ့မဲ့ Green Porter ကငင်းဆန်ခဲ့ပြီးတော့ဒါအခြားထိတ်တဲ့နီးပြရာထူးတစ်ခုကိုသူစောင့်နေတဲ့သဘောဖြစ်တော့ဒါ Ruben Amorim ရဲ့ Zinedine Zidane ရဲ့တစ်ချိန်တည်းမှာပဲအခု Green Porter ရဲ့အဲ့နေရာမှာဒီနောက်ဆုံးတစ်ယောက်ကတော့အခုလက်ရှိမှာဒီ Julian Nagelsmann ပေါ့လေဒါ Bayern Munich အသင်းရဲ့နီးပြဟောင်းဖြစ်တဲ့သူက Tottenham နီးပြဖြစ်ဖို့အရန်နီးဆက်ခဲ့တယ်ဒါပေမဲ့ Tottenham ဥက္ကဋ္ဌဒီ Daniel Levy နဲ့ကြားမှာသဘောတူညီမှုမရခဲ့ဘူး Transfer ပြောင်းရွှေ့မှာသူစိတ်ကြိုက်ချဲလေခွင့်ပေးဖို့သူစိတ်ကြိုက်ထိန်းချုပ်ခွင့်ပေးဖို့ဆုံးဖြတ်ချက်ချခွင့်ရဖို့ဆိုတဲ့တောင်းဆိုမှုတွေကိုစပါဥက္ကရာကလက်မခံတဲ့အတွက်ကြောင့်အဲ့တုန်းကလည်းပြက်ပြဲခဲ့တော့သူကအခုလက်ရှိမှာဟာစီဖလိရဲ့နေရာမှာကာလာတူနေနဲ့ဂျာမနီလေဝေးစင်သွားကင်နေတယ်။ယာဒီသူကယူရို2024ပြီးတာနဲ့ဂျာမနီအသင်းကသူထွက်ပြီ။သူကကာလာတူပဲကင်တာ။သူ့ရဲ့ရည်မှန်းချက်ကလည်းထိတ်တက်ကလပ်အသင်းတစ်သင်းကိုသူကင်ချင်တဲ့ရွေးချယ်ကြောင့်ဂျာမနီတော့လည်းသူကကာလာတူပဲချုပ်ထားတာ။အဲ့ဒါကအခုလက်ရှိမှာမန်ယူနိုက်တက်ကအဲရစ်တဟာကိုထုတ်ပယ်ခဲ့ရင်ဒါဖြစ်ရေပန်းစားပြီးတော့သူတို့ရာထားတာပေါ့လေဆိုတော့ Ruben Amorim ရဲ့ Zinedine Zidane ရဲ့ Green Porter ရဲ့တစ်ဖက်ကတော့ဒီ Julian Nagelsmann ရဲ့ Manchester United ဘက်ချက်ကပြန်ကြည့်တော့လေ Eric Ten Hag ကိုသူတို့ထုတ်ရင်သူတို့ contract ချုပ်ထားတဲ့စာချုပ်အရသူတို့15သန်းတီရောချင်းဝင်ပေးရမယ်
contract ပါချက်ရသူ15သန်းယောချင်းငွေပေးရမှာဖြစ်ကြောင်း Manchester United ကလည်းအဲ့ဒါကသူတို့ကစဉ်းစားစံတစ်ချက်ဖြစ်တယ်။ဘာတွေဆက်ပြစ်လဲမသိပေမဲ့အခု international break ကအရစ်တန်ဟားတို့တကယ်ကိုအန္တရာယ်များတယ်။ဘာကြောင့်လဲဆိုတော့ international break မရှိဘူးဆိုရင်တော့ပြဿနာမရှိဘူး။ international break ဖြစ်တဲ့ကြောင့်ဂျားထဲမှာနိုင်ငံတော်ပွဲတွေလာတဲ့အချိန်မှာနီးပြားအသစ်တစ်ယောက်ကိုခတ်မယ်ဆိုရင်အဲ့ဒီနီးပြားအသစ်တစ်ယောက်တို့ပြင်ဆင်ခွင့်နှစ်ပတ်တာအချိန်ရတယ်။တကယ်လို့ဒီကိုပေဟေဂင်နဲ့ဖူလန်ပွဲအပြီးမှာအပြောင်းလဲလှုပ်ချင်ရင်လေလူတန်တောင်းပွဲကြတော့ပြာယာယီနီးပြနဲ့ခီးသွွားလို့ရဆက်သွွားပြီးတော့မှနီးပြတင့်နဲ့သွွားလို့ရတယ်ဆိုတော့ဒါတန်ဟာအတွက်စနေနေ့ဖူလန်နဲ့ကံမဲ့ပွဲရဲ့ပြီးတော့လာမဲ့ဂျာရဲ့မှာကံမဲ့ကိုပေဟေဂင်အဝေးကွင်းကတကယ့်ကိုအဆုံးဖြတ်ပေးမဲ့ပွဲစဉ်နှစ်ပွဲဖြစ်ပြီးတော့သူ့ရဲ့အနာဂတ်အတွက်အရေးပါလိုက်တိုင်းနဲ့ဆိုပြီးတော့တိုင်းစ်မှာသုံးသပ်ထားတာဖြစ်ပါတယ်ဒါမန်ချက်စတာယူနိုက်တက်ပြည်သက်တွေနေနဲ့အဲ့ဒီထဲကဘသူ့ကိုလိုချင်ကြလဲကိုမမဝေရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်